မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ပရောဂျက်မြန်မာအစီအစဉ်ကနေဒီတစ်ပတ်တွဲဆောင်တဲ့သူကတော့မန္တလေးတိုင်းမူးမူးမြို့မှာမွေးဖွားကြီးပြင်းလာခဲ့ပြီးအသက်73နှစ်အရွယ်ကလေးကမိတ်ကပ်နဲ့ဖက်ရှင်အမှုပညာကိုစတင်ဖန်တီးလုပ်ကိုင်နိုင်ခဲ့သူပြင်သစ်နဲ့အီတလီနိုင်ငံတွေကိုသွားရောက်ပြီးနိုင်ငံတကာအဆင့်မီဖက်ရှင်လီးစနစ်တွေကိုလေ့လာစီးပူးခဲ့သူအိုရိုင်တီကဖန်တီးကြတဲ့ဖက်ရှင်ဒီဇိုင်းတွေကိုနိုင်ငံတကာပြပွဲတွေထိသွားရောက်ကင်းကျင်းပြသနိုင်ခဲ့သူမြမရွေးရလက်မှုထုတ်ဖို့ဖြစ်တဲ့ချိတ်ထည်ဒီဇိုင်းတွေကိုနိုင်ငံတကာအထိပြန့်နှံ့သွားအောင်စမ်းဆောင်နိုင်ခဲ့သူမြမနိုင်ငံရဲ့ဒီကနေ့လက်ရှိဖက်ရှင်ဒီဇိုင်းလောကမှာအကျော်ကြားဆုံးအအောင်မြင်ဆုံးဖက်ရှင်အမှုပညာရှင်တယောက်အဖြစ်နဲ့ရပ်တည်နေသူမိုးကုတ်ပေါက်ပေါက်နဲ့တွေ့ဆုံမှာဖြစ်ပါတယ်is my own silhouette. I'm getting stronger, step by step. The clock is ticking, but there's no time for regrets. I've been flying from town to town. မင်္ဂလာပါမင်္ဂလာပါဇာတိယာမွေးရကဒီမိုးကုတ်ပါပဲမွေးရလားမိဘနှစ်ပါးကမွေးရအချိန်မှာဘာလုပ်ငန်းတွေလုပ်ကြလဲနောက်မွေးချင်းဖက်နှစ်ယောက်ရှိလဲအဲ့ဒါပြောပြပြပါဦးဟုတ်ကဲ့ဟိုကျွန်တော်1983ခုနှစ်မှာမိုးကုတ်မြို့မှာပဲမွေးပါတယ်အမေကတော့ဟိုဒီ head stylist ပါ talking king လို့ခေါ်ပါတယ်အဖေကတော့ဦးတန်းစိန်ပါသူကတော့မီယိုဖလာဒီမိုးကုတ်အလုပ်ပဲလုပ်ပါတယ်မွေးချင်း3ယောက်ရှိပါတယ်ကျွန်တော်အကြီးဆုံးပါအောက်မှာယောက်ျားလေးတယောက်မိန်းကလေးတယောက်ပေါ့နော်နောက်ထပ်အငယ်နှစ်ယောက်ထပ်ပြောရှိပါတယ်ဟုတ်ကဲ့သူတို့တွေကလည်းဒီအမှုပညာကိုပဲဝါသနာပါတဲ့အတွက်တယောက်ကတော့တပ်ပုံဆရာပေါ့တယောက်ကမိတ်ကပါတက်စငယ်ဘဝကြောင်းတက်တဲ့အကြောင်းလေးပေါ့နော်ဖတ်ပြပြလို့တော့မူချိုကြောင်းနေတဲ့အရွယ်ကတည်းကပေါ့ဟိုနေမြို့ဆိုပေမဲ့မူချိုကြောင်းကောင်းကောင်းနေရှိခဲ့ပါတယ်ဟိုအမှန်တိုင်းပြောရရင်တော့အင်္ဂလိပ်ခေတ်ကလက်ကျန်ပေါ့နော်ဟိုဒီကြံခဲ့တဲ့ဆရာဆရာမကြီးတွေသူတို့ဖွင့်ထားတဲ့ကျောင်းပေါ့နော်အင်္ဂလိပ်စာအခြေခံကောင်းတဲ့မူချိုကျောင်းမျိုးကိုကျွန်တော်တက်ခဲ့ရပါတယ်အဲ့လိုတက်ခဲ့ရတဲ့အတွက်တကယ်တမ်းမူလရန်တက်တဲ့အချိန်မှာဟိုအများကြီးအထောက်အကူပြုသလိုဒီမူလရန်တကယ်တမ်းတို့ပထမရန်တို့မှာသင်တဲ့စာတွေကကိုရီးယားသင်ပြီးသားလို့ဖြစ်နေပါတယ်ပထမတော့ဒီအောင်နန်းရမဟုတ်မျိုးအောင်နန်းရမှာရှိတဲ့အခြေခံမူလရန်ကျောင်းတက်ခဲ့ရပါတယ်အဲ့ဒီကနေပြီးတော့မှအလယ်တန်းဆင့်မှာတော့ဟိုမဟုတ်အထောက်အကူတက်မှာ10တန်းထိပညာသင်ရပါတယ်ပေါ်ပေါကငငယ်လေးတွေကဒီမိတ်ကပ်တို့ဖက်ရှင်တို့ဒီမှာစိတ်ဝင်စားခဲ့တယ်လိလာခဲ့လို့သိရတယ်လေခုမက်တဲ့အိမ်မက်ကအဲ့လိုမက်ခဲ့တဲ့အိမ်မက်ကပါလေဟိုဝါဒနာလေးဒီဇိုင်းဆိုကြီးလာရင်ဒီဇိုင်းတို့မိတ်ကပ်တို့အဲ့လိုလူပညာရှင်ကြောက်ဖြစ်တဲ့အိမ်မက်လားတော့ပညာရေးကိုဘယ်လိုဆက်လျှောက်ခဲ့လဲသိပြလို့ဆိုအဲ့ဒါတကယ်တော့စိတ်ဝင်စားဖို့ကောင်းပါတယ်ငယ်ဘဝမှာတော့ဝါဒနာပါရာတော့ဟိုအမေအလုပ်ခန်းထဲမှာပဲအမေက hair stylist ဆိုတော့အမေအလုပ်ခန်းထဲမှာကြီးလာတဲ့အတွက်ဒီအလားပါနဲ့ပတ်သက်တဲ့ပညာရဆိုင်ရာတွေကိုဝါသနာပါတယ်ဒါပေမဲ့ကလေးဘဝတွေရရင်ဟိုဘယ်လိုခေါ်မလဲကိုကိုကိုပြန်ပြီးတော့မှမိခွန်းမိတယ်တုံးတက်တယ်ပေါ့နော်ဒါဝါသနာပါတာမှန်နေဒါပေမဲ့မိဘဆွေမျိုးအတိုင်းဝိုင်းအားလုံးကဒါကိုလုံးဝခွင့်မပြုဘူးသဘောမတူဘူးဟိုအထူးသဖြင့်ပေါ့နော်ဒီ gay life အဖြစ်ရွေးချယ်မှာကိုသူတို့စိုးရိမ်နေတဲ့အတွက်နောက်တစ်ခုကကျွန်တော်အဖွားပေါ့နော်အဖွားလေးကသူကသူတရားဥပဒေရှိနေတယောက်ဖြစ်တော့အားလုံးကတမျိုးလုံးကသူ့လေးလေးစားစားဆက်ဆံကြရတယ်ပေါ့နော်အဲ့လိုဆိုတော့သူ့လိုသူ့အားကြပြတော့မှအဲ့ဒီအယူအမှကလေးဘဝမှာရှိနေဖြစ်ချင်တယ်ပေါ့နော်ဟိုအနီနာမှာအားကြစရာဟိုအတူယူစရာအဖွားရှိနေတော့အဲ့အယူရောက်လာတဲ့အချိန်မှာအမှုပညာသွေးထဲမှာပါလာပြီးသားအမှုပညာပိုဟာတားဆီးလို့မရတော့ဘူးပေါ့နော်ကိုးတားလောက်မှာအလုတ်ကအလုတ်ထဲဝင်မိရတာဖြစ်နေပြီးအမေလုတ်ကိုဝင်ပြီးပြီးနာမည်လဲရလာတယ်အသက်ရွယ်ရွယ်ငငယ်ရွယ်ရွယ်လေးပဲမြင်ဒီလို talent ရှိတဲ့လူကလေးတယောက်အနေနဲ့ customer ရဲ့လက်ခံတော့လုံးဝမရတော့ဘူးအဲ့ချိန်မှာပညာရေးလည်းစိတ်ဝင်စားတော့ပဲနဲ့အမှုပညာအလုပ်ကိုပဲပေါ့နော် makeup artist လုပ်မယ်လို့စဉ်းစားပြီးတော့မှဆုံးဖြတ်ခဲ့ပါတယ်ဆိုတော့အဲ့ဆုံးဖြတ်ချက်ကမားခဲ့လို့ရှိရင်ကျွန်တော်ဘဝလမ်းကြောင်းလွဲသွားမှာပါတကယ်လို့တက်တူဆက်တက်မယ်ဆိုလို့ရှိရင်အရေးခင်းရလဲဖြစ်တယ်အကြောင်းတွေကလည်းပိတ်တယ်နားရတယ်အဲ့တော့ပုံမှန်ကြောင်းတက်ရမယ်တက်ကတူတက်ရမယ်၄နှစ်ဆိုတဲ့အချိန်နဲ့ကြောင်းပိတ်တဲ့အတွက်၅၆နှစ်ပေါ့နော်၅နှစ်၆နှစ်ဆိုတဲ့အချိန်အတွင်းမှာတက်ကတူကဘွဲရလာပြီးရင်ဘာလုပ်လုပ်မှာလဲဘလို profession မျိုးကိုရွေးချယ်မှာလဲဆိုတော့ဆရာဝန်လား engineer လားဒါမှမဟုတ်ဟိုစိုက်ပျိုးရေးတက်ကတူသွားမှာလားဟိုမုတ်ခုတ်ဆိုတော့ဟိုဒီဘလို common ဘူမိဗေဒနဲ့ပတ်သက်တဲ့ line ကိုယူမှာလားပေါ့နော်ရွေးချယ်စဉ်းစားဆုံးဖြတ်ရပါတယ်တခုမှဝါသနာမပါဘူးနောက်တစ်ချက်က
အဲ့ဒီအချိန်အတွက်မှာအဖေတွင်းနေရလဲ၅နှစ်လောက်ဆက်တိုက်ရှုံးနေအမေလုအလုပ်စာတစ်ခုလည်းနေမိသားစုကရက်တည်နေရတဲ့အတွက်မိဘဟိုတလဲပြန်ပြီးတော့မှအလုပ်ချွေးပြုတ်ချင်တာတစ်ခုရဲ့တက်တူ၅နှစ်တက်မဲ့အချိန်မှာအဲ့၅နှစ်အတွက်မှာဒီအလုပ်လုပ်ခဲ့ရင်နေရာတစ်ခုကိုရောက်ပြီးတော့အောင်မြင်မယ်ဆိုရင်တက်တူမတက်ဖက်နဲ့ဒီအလုပ်ကိုစောက်ချပြီးလုပ်ခဲ့မယ်ဆိုရင်အောင်မြင်နိုင်မယ်ဆိုတော့ကိုကိုသိရဲ့အဲ့အတွက်ကိုဆယ်လမ်းနောက်ဆုံးနေ့မှာကျွန်တော်ဆက်မဖြေခဲ့တော့ပါဘူးပြီးတော့ဆံပွဲပြီးတာနဲ့ရန်ကုန်လာပြီးတော့မှဒီမိတ်ကပ်ပညာကိုကျွန်တော်ဆရာမိတ်ကပ်စန္ဒီစီမှာရုပ်ရှင်လောက်ကားထဲမှာကျိုးစားပြီးတော့သင်ဖို့အတွက်ဆုံးဖြတ်ခဲ့ဟိုကိုဝါဒနာဘာရဲလုပ်ငန်းနဲ့ပဲကိုအနာဂတ်ကိုတည်ဆောက်မယ်လို့ဟိုဆုံးဖြတ်ချက်ချပြီးတော့ဒီဆုံးဖြတ်ချက်နဲ့အကောင့်တွေပေါ်ဝကျူးစားတဲ့အချိန်မှာကိုပတ်ဝန်းကျင်ကိုမိသားစုနဲ့ကိုနဲ့ကြားမှာဘယ်လိုမျိုးအားပြိုင်မှုတွေဖြစ်လဲဘယ်လိုကျူးစားခဲ့ရလဲအဲ့ဒီမှာကြုံပြရတဲ့အခက်အခဲကိုပြောပြပါဘာအားလုံးကဆွေမျိုးတွေကမျောလင့်ထားရဲ့နဲ့ဟိုဆရာမအောင်ဘူးပေါ့နော်ဘာဖြစ်တာလဲပေါ့ငယ်တော့ထူးချွန်နေပေါ့နော်ဟိုအဖေကိုရန်လည်းလုံးဝသဘောမတူခဲ့ဘူးအိမ်မှာဟိုငငယ်တော့ဟိုဘယ်လိုခေါ်မလဲဒီလိုဖြစ်မှာဆိုတဲ့အတွက်ဒီလုံးလုံးမှာဆိုတဲ့အတွက်ဟိုတပြက်စီဝါယာဂျိုးလိုနဲ့အစရိုက်ခံခဲ့ရတယ်ပေါ့နော်ဒါပေမဲ့ရိုက်ပြီးတော့အသားနိုင်ုံပဲအဖတ်တင်နေကျွန်တော်ဘာမှပြောင်းလဲလာမှာမဟုတ်ဘူးဆိုတာကိုသိတဲ့အတွက်ကိုကျွန်တော်အလုပ်တွေကိုအားပေးပါတယ်ပြီးတော့ယုံကြည်မှုရှိပါတယ်ဘာလို့ဆိုတော့ဟိုကျွန်တော်ရန်ကုန်ကိုအသက်18နှစ်နဲ့ထွက်လာတဲ့အချိန်မှာပပကပြောပါတယ်ဟိုဒါကြီးပေါ့ဟိုပပတို့တော့ယုံနေနော်အဲ့ဒီအတွက်စိတ်ချမယ်ယုံကြည်တယ်ဖြစ်ချင်တာအကောင်းဆုံးဖြစ်အောင်လုပ်ဆိုပြောမှာအဲ့လိုယုံကြည်သွားနဲ့ပဲလွတ်လိုက်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်တို့အဲ့ဒီယုံကြည်မှုကိုပဲတော့မှအလွယ်သုံးစားမလုပ်ဖဲနဲ့ဒီဇိုင်းမှမှစူးစမ်းခဲ့ပါတယ်နောက်တစ်ချက်အဲ့ဒီအချိန်မှာနောက်ထပ်တွေးမိတာကပြပါပြီမှာရတဲ့ဘွဲ့မရခဲ့ပေမဲ့နိုင်ငံတကာမှာကိုတက်ချင်တဲ့ပညာတွေကိုသွားပြီးတော့တည်အောင်တက်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့အဲ့ဒီအချိန်ကစပြီးတော့မှဟိုဒီဘာသာရပ်ပိုင်းဆိုင်ရာဘာသာစကားတို့ကျန်တဲ့အပိုင်းတွေကိုကျွန်တော်စပြီးတော့လေ့လာပါတယ်။အဲ့ဒီရည်ရွယ်ချက်ကပါလဲဆိုတော့တစ်ချိန်မှနိုင်ငံတကာပညာသွားသင်ဖို့ပါ။ဟိုနေရလာတဲ့သူတယောက်အတွက်ဖွင့်လည်းပြောပြမယ်ဆိုရင်ရန်ကုန်မှာကဟိုတုံတောင်တူးဖို့မလွယ်ဘူးပေါ့နော်။စင်ကြီးကြားကြီးတွေအများကြီးပေါ့။ဒီကေဝါဇနာလေးတစ်ခုနဲ့ရောက်လာတဲ့လူငယ်တယောက်အတွက်အဲ့မှသင်တဲ့အချိန်မှရေဆိုင်ရတဲ့အခက်အခဲတွေအဲ့ဒါကိုပြောပြမယ်။အမှန်တိုင်းပြောရင်ကျွန်တော်တခုခုလုပ်မယ်ဆိုရင်ကလေးဘွားရယ်ဂျူပြီးတော့မှ plan လုပ်လေးရှိပါတယ်ပြင်ဆင်လေးရှိပါတယ်ကျွန်တော်ဒီရန်ကုန်ကိုအသက်18နှစ်မှာဆယ်တန်းဖြည့်ပြီးရင်လာမယ်လို့စိတ်ကူထားကြရရင်ကိုတန်းလောက်ကြရရင်ကျွန်တော်ဆရာစီကိုစာနဲ့ဆက်သွယ်ပါတယ်မိတ်ဆက်ပါတယ်ဆက်သွယ်လုပ်ပါတယ်ဆက်သွယ်လုပ်ပြီးတော့မှပညာသင်ဖို့အတွက်ချင်းကပ်ပါတယ်အဲ့ချိန်မှာသင်တန်းဆိုတဲ့အပိုင်းမျိုးမရှိခဲ့ပါဘူးကျွန်တော်အနေနဲ့ကြိုးစားပြီးတော့တပည့်ခံပြီးတော့မှဂျူဂျူတာတာယူယူဂျူဂျူနဲ့ပညာသင်ယူပါမယ်တပည့်ခံပါမယ်ဆိုတဲ့စာမျိုးကိုစာရေးပြီးတော့ဆက်သွယ်ပါတယ်။ကျွန်တော်ကအဲ့အချိန်မှာမုတ်ကုတ်မာရီရဲ့မိတ်ကပ်ပြင်းတဲ့အလုပ်တင်မကဘူး။မင်္ဂလာအခမ်းအနားအလှဆင်တဲ့ဟာတွေပါရင်းနှီးမြှုပ်နှံထားနိုင်ပြီဆိုတော့ကျွန်တော်အနေနဲ့ငွေကြေးရဲ့အခက်အခဲမရှိပါဘူးနံပါတ်1က။ဟိုကိုယ့်ငွေကိုကင်သုံးပြီးတော့မှလာနိုင်တဲ့အချိန်တွေမျိုးဖြစ်တဲ့အတွက်ဟိုအခက်အခဲငွေကြေးနံပါတ်1ကတော့ငွေကြေးကြီးအခက်အခဲမရှိဘူး။ကြိုတင်ပြင်ဆင်ထားတဲ့အတွက်ပညာသင်ကြားဖို့အတွက်နေရာနဲ့ဟိုဆရာရွေးချယ်တဲ့နေရာမှာအခက်အခဲမရှိဘူးပေါ့နော်ဒါကလည်းဆရာရဲ့ဟိုဘယ်လိုခေါ်မလဲစာနာညာတာမှုနဲ့ဟိုပါရမီခံ talent ရှိတဲ့ကလေးတွေကိုမြေတောင်မြောက်ပေးခြင်းနဲ့စိတ်ရှိတဲ့အမှုပညာသမားပီတာတဲ့စိတ်ရှိလို့လည်းပါပါတယ်ပြီးတော့မှကျွန်တော်တို့ကငငယ်တော့ရရင်နည်းနည်းလေးတော့ဟိုလူပွားရတယ်လို့ပြောလို့ရပါတယ်တပည့်ခံဖို့တောင်ပညာသင်ဖို့တောင်ကိုယ်ဆရာဘယ်လိုမျိုးဖြစ်ရမယ်ဆိုရဲစံကိုအဲ့အရွယ်မှာရင်ထားခဲ့ပါတယ်သူဘယ်လိုလူမျိုးမှကိုလေးစားနိုင်မယ်ဘယ်လိုလူမျိုးမှဆရာဖြစ်ခေါ်နိုင်မယ်သူစီမှာ तू ကဘလို့ရေးချင်းနေနေပြည့်စုံနေအဲ့ဒါတွေကိုပါအဲ့လောက်ရွယ်လေးနဲ့တော့ကျွန်တော်တွေးတတ်နေပါပြီပြီးတော့အမေကိုတိုင်ငါလည်းဒီအလုပ်ထဲကဒီလုပ်ငန်းထဲကတူနေတဲ့အတွက်အမေဆရာလေးလာခွင့်ရခဲ့တယ်မဟုတ်ကောင်မအဲ့ဆရာတယောက်ပေါ့နော်ဦးမြင့်ဦးဆိုတဲ့ဆရာတယောက်စီမှာမိတ်ကပါတဲ့ဆရာစီမှာကျွန်တော်လေ့လာထားပြီးသားဖြစ်တဲ့အတွက်ကျွန်တော်ရန်ကုန်ကိုဒီနေ့ရောက်တယ်ကျွန်တော်ဆရာကိုစီကိုသွားတယ်တွေ့တယ်ဒုတိယရက်မှာပဲဟိုနင်ပါလောက်တက်လဲတဲ့ဆိုတော့ကျွန်တော်ကဲအဲ့ဒါဆိုတော့အဲ့ဒီမှာမြက်ကီတီအောင်ကရှူတင်ရှိလို့မိတ်ကလာပြင်းတယ်။အဲ့နဲ့နင်းစပင်ထုံးပေးလိုက်ပါလားဆိုတော့ကျွန်တော်စပင်အစ်စ်နဲ့ပဲကျွန်တော်မြန်မာစပင်ကိုရာဇဝင်ကားရိုက်နေတဲ့အတွက်ရှေးတော့စပင်မျိုးစပင်အစ်စ်နဲ့ပဲကျွန်တော်ထုံးပေးလိုက်တယ်။အဲ့ချိန်ကစပြီးတော့ဆရာကျွန်တော်တက်လန်ကိုသိရဟမ်ဘုကုတ်မှာနေပြီးတော့ဘယ်ပါနေနေပေါ့နော်တောမှာနေနေမြို့မှာနေနေပေါ့တက်လန်ရှိတဲ့လူကရှိကိုရှိရပဲပေါ့ဆိုတော့အဲ့နေ့ကစပြီးဒုတိယရက်မှာရှူတင်ကိုထည့်ပေးလိုက်တယ်။ပြီးတော့ဆရာပြောနင်းတက်ပြီးသားပဲဘာတင်စရာလို့လဲတဲ့အတွေ့အကြုံယူဖို့ပဲလို့လေဆိုတော့အဲ့လိုပြောတယ်ပေါ့နော်အဲ့ချက်နေစပြီးကျွန်တော်ရုပ်ရှင်တော့ကရဲမှာနေတယ်ဆရာစီမှာတပည့်ခံနေဟို
min di min bi ဖြစ်ဖြစ်အဲ့ခက်ကတော့ဒီပြက်ပြက်ကလေးတို့ glandar တို့ရိုက်တဲ့အဲ model ပဲဖြစ်ဖြစ်ပေါ့အကုန်လုံးကိုကျွန်တော် light တယ်ပြင်နေပေါ့အဲ့လိုရုပ်ရှင်လောက်ကမှ light ပြီးတော့မှ tweet ချင်ရှိပါတယ်အဲ့တုန်းကဆိုလို့ရှိရင်ရုပ်ရှင်တွေကဟို color filling တွေမကတော့နောက်ပိုင်း video ပေါ့နော်အရန်ကိုရုပ်ရှင်လောက်ကဟိုစမ်းပွင့်နေခေါ်မလားဟုတ်ကဲ့ပါအဲ့တော့အဲ့တုန်းကတွေ့ကြုံရတဲ့အတွေ့အကြုံတွေကကိုမမရဖြစ်နေတဲ့အတွေ့အကြုံတွေနဲ့ပြောပြပြီးပေါ့ပေးကပါတဲ့စီမှာနှစ်ပိုင်းရှိပါတယ်ရုပ်ရှင်ကိုပဲဟို focus လုပ်ပြီးတော့မှအဓိကထားတဲ့ makeup artist နဲ့ဟိုအပြင် customer တွေကိုအဓိကထားတဲ့ makeup artist ကနှစ်ပိုင်းခွဲပါတယ်အဲ့ဒီအချိန်မှာသတိထားမိတာရန်ကုန်ရောက်ချမ်းပါလဲဆိုတော့စနစ်ဆရာတည်းmakeup ဆရာတယောက်ထက် makeup artist တယောက်ထက်ပိုတဲ့ပညာရှင်တယောက်ဆိုအသိပါတယ်ဘယ်လိုဖြစ်လို့လဲဆိုတော့ तू ကဒီမုံမုံမြအောင်ပေါ့နော်မမုံရဲ့ fashion design တွေကိုရုပ်ရှင်တွေမှာရောကလန်ဒါရီမှာရောအားလုံးပေါ့နော်သူဖန်တီးခဲ့တယ်အဲ့ဒါတွေကလည်းအောင်မြင်တယ်ပေါ့နော်နေဒီမှာအကုန်လုံးလိုက်ဝတ်ကြရတယ်ပေါ့သူခစ်ကတော်တော်ကြီးပဲ fashion နဲ့ပတ်သက်ပြီးတော့မှဟိုပေါက်တယ်ပေါ့အဲ့ခစ်ကမီဒီယာတွေကနိုင်ငံခြားရုပ်ရှင်ဆိုတာလည်းနေသေးတဲ့အတွက်ဒီမြန်မာသရုပ်ဆောင်တွေဝတ်တာကိုပဲအထူးယူပြီးလိုက်ဝတ်ရတဲ့ခစ်ဆိုတော့ကျွန်တော် fashion သတိထားမိပြီးတော့မှအဲ့ဒီအချိန်မှာ fashion နဲ့ပတ်သက်တာဝါသနာပါတဲ့စိတ်ကလေးကကိန်းအောင်းနေတာပေါ်လာပါတယ်ပါလဲလဲဆိုတော့ shooting light သွားဖို့ထက်မမို့အိမ်မှာဆက်ချုပ်ခါနဲ့မှာအဲ့ဒီဆက်စရာနဲ့ကြံနေခဲ့ဖို့ကျွန်တော်ပို့ပြီးစိတ်ဝင်စားလာပါတယ်မမို့ရဲ့ award drop တွေနဲ့သူ့ရဲ့ award စာခန်းတွေကကျွန်တော်အတွက်ဟိုတကယ် paradise လို့ဖြစ်လာပါတယ်အဲ့ထဲမှာပျော်လာတယ်ပြီးတော့ရုပ်ရှင်ဆိုတဲ့အရာကဟိုဘယ်လိုခေါ်လဲကျွန်တော်တို့ရဲ့အစွမ်းကိုအမှုပညာအစွမ်းကိုပြခွင့်ရတဲ့နေရာပေါ့နော်ရုပ်ရှင်တို့ calendar တို့ကအဲ့ဒီအချိန်မှာကျွန်တော်ဆရာနဲ့ like ပြီးတော့မှမမို့ရဲ့ fashion တွေမှာတတ်နိုင်တဲ့လောက်ပေါ့နော် award fashion အပိုင်း accessories အပိုင်းပြီးတော့ hair style အပိုင်းအကုန်လုံးကျွန်တော် like ကူပါတယ်နောက်ပိုင်းကျတော့ယုံကြည်စိတ်ချလာတဲ့အချိန်တွဲမှာကျွန်တော်ဒီမင်းသမီးတွေရဲ့ hair stylist ပြန်ဖြစ်လာတယ်တခါတလေဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်ဝတ်တဲ့အဝတ်အစားတွေကိုမင်းသမီးတွေကသဘောကျတယ်ကိုယ်တလောမှဟိုပေါ့စုမြတ်စွာနဲ့စုံတော့ပြန်ပြောဖြစ်တော့ဟုတ်ပါရေနေဝတ်တဲ့ဟာတွေငါတို့အဲ့လိုကမာလိုက်ဝတ်ရတာလေကိုနေတော့ပဲလိုက်မလဲပေါ့နော်ပြန်ပြောဖြစ်တော့အော် fashion အလောက်စိတ်ဝင်စားခဲ့တယ်ပေါ့ကျွန်တော်အဲ့အရွယ်မှာတည်းဒီ profession မရှိပေမဲ့အဲ့လိုမင်းသမီးတွေအလိုဆင်ပေးခဲ့တယ်ပေါ့နော်အဲ့ဒါလေးတွေကအမတ်တရားပေါ့ရုပ်ရှင်မှာနောက်တစ်ချက်ကကျွန်တော်အနေနဲ့ရုပ်ရှင် shooting လိုက်တဲ့အချိန်မှာဟို shooting ဆိုတဲ့အမျိုးကဟိုအဆင်ပြေသလိုနေအိတ်စားပြီးတော့သွားရတယ်ပေါ့နော်ကျွန်တော်ဘုကုမှာကျတော့ပုံစံနဲ့ကြီးလာတော့မိဘဆွေမျိုးကြားမှာကြီးလာတော့ဟိုနေထိုင်သွားလာတာစိတ်ထဲမှာအသိအစင်မပြေဘူးပေါ့နော်အဲ့ဒါလေးကိုတော့ကတိကမနေဖြစ်တာပေါ့ဒါပေမဲ့ရန်ကုန်ရုပ်ရှင်လောကထဲမှာကျင်လည်ရတဲ့အတွက်ပေါ့နော်ရုပ်ရှင်လောကထဲမှာကိုထက် senior တွေပေါ့နော် makeup artist တွေရောရုပ်ရှင်ပိုင်းကရုပ်ရှင် director တွေရုပ်ရှင်တရုပ်ဆောင်တွေပေါ့နော်ဟိုကျွန်တော်ဟိုချစ်ချစ်ခင်ခင်နဲ့ဟိုအကြံဉာဏ်ပေးတယ်စုံမတယ်စကားပြောပြတယ်ပေါ့နော်ကျွန်တော်ဆရာနဲ့ထားပါတော့ရုပ်ရှင်ဒါရိုက်တာတယောက်နဲ့စကားပြောနေဆိုတော့ကျွန်တော်ဘေးနားအနေနားထောင်ပြီးတော့ပညာယူပါတယ်ဟိုမင်းသရုပ်ဆောင်တယောက်နဲ့နောက်ထပ်ဒါရိုက်တာတယောက်နဲ့ပြောနေတယ်ဆိုရင်မဖြစ်ဖြစ်ပေါ့နော်အဲ့ဒီရုပ်ရှင်ပညာနဲ့ပတ်သက်တဲ့ဟိုမိအလင်းအမောင်းဟိုအယူအဆတွေရာစပေါ့နော်ဒါ fashion တနည်း fashion ပြန်အလုပ်ကိုလုပ်တဲ့အချိန်မှာအထောက်အကူပြုမဲ့အရာတွေလို့ကျွန်တော်မသိခဲ့ပေမဲ့ဒါတွေကိုလေ့လာထားတဲ့အတွက်အများကြီးထောက်ကူပြုပါတယ်အဓိကအားဖြင့်ဒီဓာတ်ပုံပညာပကြီးပညာဒီနည်းပတ်သက်တာတွေပေါ့နော်ဒါတွေကလည်းကျွန်တော် fashion designer တယောက်ဖြစ်လာဖို့ဟိုထူးချွန်ဖို့အတွက်ဟိုပံ့ပိုးပေးတဲ့အရာတွေကိုငယ်ကလေးကရင်လေ့လာခွင့်ရခဲ့တယ်ဒီ industry ထဲမှာလုပ်ခွင့်ရခဲ့တယ်လို့ကျွန်တော်ထင်ပါတယ်ဒီ fashion makeup artist ကနေပြီးတော့ထပ်ပြီးတော့ပေါ့နော်အောင်မြင်တဲ့ fashion designer ဖြစ်အောင်ပေါ့နော်ဘယ်လိုပြန်ပြီးတော့ဟိုကျူးလွန်အားထုတ်ခဲ့လဲတကယ်တော့ပေါ့နော်ကျွန်တော်တို့စတဲ့အချိန်မှာ fashion designer ဆိုတော့ profession တခုကမရှိခဲ့ပါဘူးအဲ့ဒီအတွက်ကိုကျွန်တော်တို့က makeup artist တွေရပဲဒီတရုပ်ဆောင်တွေမင်းသမီးတွေကို fashion မှာတွဲပြီးလုပ်ပြီးဆင်နေရတဲ့အပိုင်းမှာကို industry မှာကိုထိတ်ဆုံးဟိုရောက်ချင်တယ်ဆိုလို့ရှိရင်တော့ဟိုမြို့အစည်းအဝေးမြို့ပေါ်ပဲတက်ရမှာပေါ့နော်ဒါပေမဲ့ကျွန်တော်မန္တလေးကိုပဲရွေးခဲ့ပါတယ်မန္တလေးကဗမာပြည်အလဲဘုံမှာရှိတယ်မိုးကုတ်နဲ့ရန်ကုန်ကြားထဲမှာဖြစ်တဲ့အတွက်မိုးကုတ်ကမိဘတွေကိုလည်းမောင်နှမတွေကိုလည်းပြန်ပြီးတော့ကြီးရှုဆောင်ရှောင်းလို့ရတယ်။ရန်ကုန်မှာလည်းအမှုပညာနဲ့ပတ်သက်တဲ့အလုပ်တွေကိုရန်ကုန်ဆင်းပြီးတော့လုပ်လို့ရတယ်။94ခုနှစ်လောက်မှာစပြီးတော့ပမာပြည်ကိုနိုင်ငံတကာ fashion ပြပွဲတွေစပြီးလာပြပါပြတဲ့အချိန်မှာကျွန်တော်ဒီသူတို့ fashion တွေကိုအရင်စိတ်ဝင်စားတယ်။ပြီးတော့ကျွန်တော် makeup မျက်နှာနဲ့စပင်လေးပြင်ပေးရုံနဲ့အားမရနိုင်ပါဘူး။သူတို့ top to toe style လုပ်ပေးချင်ပါတယ်။အဲ့ဒီ feeling လေးရလာတယ်။အဲ့ဒီ fashion ပြပွဲတွေကိုတွေ့တဲ့အချိန်မှာဒီဝက်စားတွေကိုမြင်ပြီးတော့ပေါ့ပေါ့နော်အမှန်မလေးရှားရစင်ဘောကနေ fashion show တွေလာပြတယ်တရုတ်ပြည်ကနေ
အဲ့အချိန်မှာစပြီးတော့ကျွန်တော် modeling နဲ့အဲဒီ fashion နဲ့ပတ်သက်တဲ့ဒီ fashion designer အလုပ်ကိုလုပ်မယ်လို့ဆုံးဖြတ်ပြီးတော့ကျွန်တော်ကျောင်းရှာခဲ့ပါတယ် fashion နဲ့နုပညာအထွန်ကားဆုံးနေရာဖြစ်တဲ့နေရာတွေမှာပဲလေ့လာခြင်းတယ်လို့ငငယ်ကလေးအရင်တန်ိထန်ချထားပါတယ်တကယ်ပဲကျွန်တော်စိတ်ဝင်စားတဲ့ fashion နဲ့နုပညာရပ်တွေထွန်ကားတဲ့ Europe ကိုပဲကျွန်တော်ရွေးပါတယ်ဟိုဒီ fashion ပညာတစ်ခုသင်ဖို့အတွက်ကဘာသာရေးစကားတွေကိုအရင်သင်ရတယ် management နဲ့ပတ်သက်တဲ့အပိုင်းတွေကိုလေ့လာပြီးတော့မှကျွန်တော်အလုပ်တွေကိုလွှဲအပ်ခဲ့ရတယ်အဲ့တော့ကျွန်တော်ဘဝမှာဟို planning နဲ့ decision making ကတော်တော်များအရေးကြီးတယ်အဲ့အတွက်လည်းကျွန်တော်ဒီ fashion ပညာကိုကျွန်တော်ဒီလမ်းကြောင်းကိုအထောက်ပံ့ဖြစ်စေတဲ့အပိုင်းတွေလို့ပြောလို့ရပါတယ်မြန်မာနိုင်ငံမှာကိုယ်မြင်ခဲ့ရတဲ့ကိုယ်မြင်ခွင့်ကိုယ်သိထားတဲ့အသိကိုရခဲ့တဲ့ဘုဒ္ဓတာကိုရထားတဲ့အတွေ့အကြုံတွေနဲ့အီတလီမှာတော်တော်တော်ကကိုရတဲ့အတွေ့အကြုံတွေနဲ့ဟိုဘယ်လောက်တော့ကွာချားလဲအခက်ခဲဆိုတဲ့အရာတော့နံပါတ်1ကတော့ဘာသာစကားပါအဲ့တော့ဆိုအလုံးအီတလီယံလိုပြောတဲ့အတွက်အင်္ဂလိပ်လိုပြောလို့ရှိရင်တော်တော်ခက်ခဲရှိပါတယ်တခါလေဆိုလဲအော်ခံရပါတယ်အင်္ဂလိပ်လိုလာမပြောနဲ့ဆိုပြီးတော့အော်ပါတယ်သူတို့ကနံပါတ်1ကမတူတဲ့ပညာရေးစနစ်ပါပါလဲဆိုတော့သူတို့စီမှာဒီမှာလိုတုံနဲ့ရိုက်ပြီးတော့ဒါကိုသင်ဒါကိုလုပ်ဆိုပြီးသင်တာမဟုတ်ပါဘူး assignment တွေကိုချပေးပါတယ်ဒါလုပ်ကောင်းစင်တက်ပေးပါတယ်ကိုယ့်ကိုယ်ပဲလေ့လာရပါတယ်အဲ့လိုကိုယ့်ကိုလေ့လာပြီးတော့မှကိုယ့် project ကိုလုပ်ရပါတယ်ဒီအခက်ခဲရပေါ့နော်အများသူငါကြုံတွေ့ရတဲ့အခက်ခဲဆိုရင်ကျွန်တော်တို့ကပုတ်ခတ်ပါတယ်အဲ့ဒီအချိန်မှာဟိုမွေးကြီးနဲ့ပတ်သက်လို့ပါ။ဗာနေပါတီကနေ transfer လုပ်လို့မရပါဘူး။အီတလီဖြစ်တဲ့အတွက်ဟွန်ဒီလွဲဖို့ဆိုလည်းအခက်အခဲရှိပါ။အဲ့တော့ကိုရှိတဲ့ငွေကိုကြစ်ကြစ်ပါအောင်ခြွေတာပြီးသုံးဖို့နဲ့အဲ့ဒီငွေကိုလုံခြုံစိတ်ချရတဲ့နေရာမှာသိမ်းဖို့ထားဖို့အဲ့ဒီအခက်အခဲပါ။အဲ့ဒီမှာလိလာနေတဲ့အချိန်မှာဘာလို့တတိပြန်ထားမိလဲဆိုတော့ကျွန်တော်တို့ပမာပြည်မှာကျွန်တော်လိလာတံပိုးထားစီရာအမှုပညာအမွေနစ်တွေသူတို့လိုပဲအများကြီးရှိတယ်ဆိုတဲ့အပိုင်းမှာဒါပေမဲ့ကျွန်တော်တို့တံပိုးမထားတတ်ခဲ့ဘူးတံပိုးထားအကောင်မှမသိခဲ့ဘူးပြောပြဆုံးမလမ်းညွှန်ပေးမယ်လို့မရှိခဲ့ဘူးဒါပေမဲ့ကျွန်တော်တို့ကျောင်းကကောကျောင်းကဆရာတွေရောပြီးတော့ကျွန်တော်တို့ကိုယ်တိုင်ကပတ်ဝန်းကျင်ဒီ atmosphere ကျွန်တော်ကိုဒီအမှုပညာလက်ရာတွေကိုထိမ့်သိမ့်ဖို့နဲ့တံပိုးထားတတ်ဖို့ပေါ်ထုတ်ဖို့အတွက်ကိုမွေးဖွားပေးလိုက်တာပါအဲ့ဒါဒီကတော့ဟိုမြလမ်းမှာပညာသင်ရခြင်းအဲဆိုဂျိုကောင်ဂျိုအခက်ခဲနဲ့အကျိုးမြတ်ပေါ့နော်နောက်တစ်ချက်ကတော့ fashion ဆိုတဲ့အရာဒီဝါသနာတစ်ခုတည်းနဲ့မပြီးဘူး fashion business အပိုင်း fashion နဲ့ပတ်သက်တဲ့ management အပိုင်းနောက်ဆုံးဟို media တွေနဲ့ပတ်သက်လို့ဟိုဆက်သွယ်ဖို့ဘာညာအကုန် PR နဲ့ communication နဲ့ပတ်သက်တဲ့အပိုင်းတွေပေါ့နော် marketing ဘာညာအကုန်လုံး fashion ဆိုတာဘယ်လောက်ကျယ်ပြန့်နေဆိုတဲ့အရာကိုကျွန်တော်သိရှိခွင့်ရတယ်လို့လေ့လာခွင့်လည်းရခဲ့ပါမြမရွေးရလက်မှုတင်ဖြစ်တဲ့ချိတ်ဒီဇိုင်းတွေကိုနိုင်ငံတကာတိပြန့်နှံ့လာအောင်မြမဖက်ရှင်လောကဖွံ့ဖြိုးတိုးတက်လာအောင်စွမ်းဆောင်နေသူမုဂုပေါပေါနဲ့ပြည့်စုံခြင်းပထမပိုင်းကတော့ဒီမှာပဲပြီးဆုံးပါပြီ။တန်တဲ့အပိုင်းတွေကိုတော့မကြာခင်မှာဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။